မင်္ဂလာပါရှင်။ဇွန်လ30ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့မနက်ပိုင်းဖမ်းယူရရှိထားတဲ့ချရူးတိမ်မောင်းကြီးမယ်ဆိုရင်တော့ကပ်လီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်ရောတောင်ပိုင်းတို့မှာမုတ်တုံလီအာသင်တဲရနေအားကောင်းနေပါတယ်။ကျန်မင်္ဂလာပင်လယ်ရောမှာတော့မုတ်တုံလီအာသင်တဲရှိနေပါတယ်။မြမပင်လယ်ပြင်ခံမှန်းချက်တွေနေနေရတော့မုံတမခွေမုံနဲ့တနင်းသားရီကဲရန်ရှောင်းနဲ့ကန်းလွန်ပင်လယ်ပြင်တို့မှာတခါတည်းရဲ့မိုးတက်လေပြင်းတွေကြာပြီးတော့လှိုင်းတဲ့တဲရနေလှိုင်းကြည့်နေပါတယ်။မိုးတက်လေပြင်းကြနေတဲ့အချိန်မှာရေပင်းမြေပင်းလေးရတနာယုံမှ90ရာနေ35မိုင်တို့တက်ခတ်နေပါတယ်။တံမြမပင်လယ်ပြင်မှာကတော့လှိုင်းတဲ့တဲရှိနေပါတယ်။မိုးရသွန်နိုင်မှုခံမှန်းချက်တွေနေနေရတော့စကိုင်းတိုင်းရောက်ပိုင်းနဲ့မကွေးတိုင်းတို့မှာနေရာကွက်ကြနေပြီးတော့ချင်းမိနဲ့ရခိုင်ပြည်နယ်တို့မှာနေရာကျကျစကိုင်းတိုင်းထပ်ပိုင်းမန္တလေးတိုင်းကချင်ပြည်နယ်ကယားပြည်နယ်တို့မှာနေရာစစ်စိတ်နဲ့တံမြင်နေတဲ့တိုင်းတွေမှာတော့နေရာနှံ့ပြားမှုထစ်ချောင်းလာနေပါတယ်။ရန်ကုန်တိုင်းအေရီတိုင်းတနင်္သာရီတိုင်းနဲ့မွန်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနေတယ်လို့ခန့်မှန်းထားပါတယ်ရှင်။နေ့ဘူးချိန်ခန့်မှန်းချက်တွေကတော့အမြင့်ဆုံးဘူးချိန်အနေနဲ့မကွေးတိုင်းနဲ့စကိုင်းတိုင်းတွေမှာ38ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ထိမြင့်တက်နိုင်ပါတယ်ရှင်။ဆက်လိုက်ပြီးတော့ပြည်နယ်နဲ့တိုင်းလိုက်မြို့တော်ကြီးတွေမိုးလေဝသခန့်မှန်းချက်တွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။